မွန်ပြည်နယ်တံဖြူစရိုက်မြို့နယ်ရဲတဝံကျေးရွာနေရှိရောဘာချန်တွင်းတို့လက်နက်ကြီးကြီးကြောက်ရောက်ပေါက်ကွဲမှုကြောင့်အမျိုးသားတဦးသေဆုံးကကလေးငယ်တဦးအပါအဝင်၅ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့ဒေသခံများပြောကြားချက်များအရသိရပါတယ်။ဩဂုတ်15ရက်နေ့ညပိုင်းအချိန်ကအဆိုပါရဲတဝံကျေးရွာနေရှိဦးကျော်စိန်ဆိုသူပိုင်ဆိုင်သောရောဘာချန်တွင်းတို့လက်နက်ကြီးကြီးလုံကြောက်ရောက်ပေါက်ကွဲခဲ့ခြင်းဖြစ်ကြောင်းဒေသခံတို့ကပြောကြားပါတယ်။ဩဂုတ်13ရက်နေ့ကစပြီးတံဖြူစရိုက်အနံကွင်းဖျားသွန်းစုလမ်းမှာတိုက်ပွဲတွေဖြစ်ခဲ့ပါတယ်။ဩဂုတ်15ရက်နေ့ညပိုင်းမှာရဲတပ်ကရွာဘက်ကိုလက်နက်ကြီးကြီးတွေကျခဲ့ပါသေးတယ်။အဲဒီထဲမှာလက်နက်ကြီးကြီးတွေလုံးရောဘာချန်တွေကျပြီးတော့ဒုထိခိုက်သေဆုံးမှုတွေဖြစ်ခဲ့တာပါလို့ဒေသခံတို့ကပြောကြပါတယ်။ထိုရောဘာချန်တွေလက်နက်ကြီးကြီးကျရောက်ပေါက်ကွဲမှုကြောင့်အသက်50အရွယ်ဦးအောင်မြင့်မှာအခင်းဖြစ်ပွားရာနေရာမှာသေဆုံးခဲ့ပြီးအသက်2နှစ်အရွယ်မောင်ဝရန်ရှိုင်းအသက်13နှစ်အရွယ်မင်းကလေးငယ်တဦးအသက်16နှစ်အရွယ်မဝင်းမုံစင်အသက်36နှစ်အရွယ်မဖြူဖြူဝင်းနဲ့အသက်32နှစ်အရွယ်နိုင်လင်းဝင်တို့၅ဦးမှာပြင်းထန်ဒဏ်ရာများရရှိခဲ့တယ်လို့ဒေသခံများကဆိုပါတယ်။လက်နက်ကြီးကြားရောက်ပေါက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့သူများမှာတံမျိုးစရဲမြို့နယ်ပြည်သူ့စေယုံနဲ့မော်လမြိုင်မြို့ပြည်သူ့စေယုံကြီးများတို့ပို့ဆောင်ကစီကူးသားမှုခံယူနေကြကြောင်းဒေသခံများပြောကြားချက်များအကြေသိရပါတယ်။